าสุรุษิยย่อเพ่ดอกแท้มาเพ่กงละย่อเนี่ยเนาะไอ้ย่อเนี่ยหาวจนเนาะแน่ๆเล่มหูได้มั้ยพี่รุษิยจนเอาอะไรโหลမျိုးหูได้อ่ะนะอีซอฮาร์ดเช็ดถั่วละพี่จนเดียวแน่ๆใช่อีซอคลับถั่วถ้าใต้มทุซันได้อูอะจนละแท้มาอีซอฟไดมอนด์และอีซอสเวทชื่อเหมือนสุดาขึ้นไหนบ่ล่ะย่าบ่ดังนั้นจนหนูเช็ดละดิมาติชะดิมาติชะสุจนถั่วละอะแล้ว H4 จะถั่วละတော့ဒီ H Legend နဲ့အတူတူကျွန်တော်စင်ပေါ်မှာဆက်ပြီးတော့မြေလက်တစ်ခုဆက်ပြပါဖြစ်ပါ။ဒီမှာ Ace of Spain နဲ့ Ace of Diamond ရှိတယ်။အဲ့တော့လို့လိုက်ရင်နောက်တစ်ခင်းလေးချက်ထွက်လာ။ငွေကလေးကမွေးလာဆိုရင်မိရတာဘာကိုပြောလဲဆိုတော့ကျွန်တော်ပညာရင်ရှာလို့ပြောတယ်။ပညာရှာပြီးဘာကိုရှာခိုင်းလဲဆိုတော့ကျွန်တော်ဥစ္စာဆိုတဲ့အရာကိုရှာခိုင်းတယ်။ Contract ဆိုတဲ့အရာကိုရှာခိုင်းတယ်။နောက်ဆုံးမှာကျင်ရရှာလို့ကျွန်တော်ပြောခဲ့တယ်။ချိန်တန်လူတွေအားလုံးကမိနေတဲ့အရာတစ်ခုရှိတယ်။အဲ့ဒါဘာလဲဆိုတော့တည်ခြင်းတရားဆိုတဲ့အရာကိုမိနေကြတယ်တိတ်တော့နားမလဲဘူးပေါ့နော်ဟိုပြတာလည်းမရှင်းလင်းဘူးလို့တော့ယူဆတယ်ဒီနှစ်ကတော့ no ပါ no ပါနော်ဒီနှစ်တော့ no ပါတာရင်ဒီတစ်ခေါက် no နော်ဒီဘက်ကလည်းမရဘူးသူရေးထားတဲ့ဘက်ကလည်းမပေါ်ဘူးသူမျိုးစိတ်ဝင်စားတယ်ပေါ့နော်အဲ့ဒါလည်းမပေါ်တော့ဘူး